ရှုသောဖျားသခင်ကျေရောချင်းမှာလေဒီနေ့တော့တင့်အတွက်ဖျားသခင်အကြံစီတော့ဆိုတာကောင်းစင်နဲ့ဝင်ငါတော့မှာဖြစ်ပါတယ်ယေရမိခန်း29:17မှာတဖန်မိန်တော်မူဒီကငါဒီတင်းတို့ကိုအကျိုးနည်းစေခြင်းကကြံစီတော့အကြံမဟုတ်ပဲတင်းတို့ဒီမျောလင့်တော့အကျိုးကိုရမိအကြောင်းညီဝတ်စေခြင်းကသာတင်းတို့အဖို့ကြံစီတော့အကြံစီတို့ကိုငါတည်ဤလို့ပြောတော်တွေ့ရတယ်ယုဒအလူတွေဟာ ဘာဗလုန်လူတွေရဲ့အကျိုးကျော်တင်ပိုက်ခြင်းကိုခံရတည်တာမကဘာဗလုန်တို့ဖမ်းဆီးခေါ်ဆောင်ခြင်းကိုခံရမှာဖြစ်ပြီးအနှစ်90ကျော်ခံရမှာဖြစ်တယ်။ဒါမင်းတို့မျောလင့်တော့အကျိုးကိုရရှိပြီးညီဝတ်ချင်းရှိဖို့ဖြစ်တယ်။ဒါကြောင့်အတာတကြီးလိုက်သွားကြပါပြီးမှပြန်လွတ်မြောက်လာကြခြင်းအပြင်တိုင်းပြည်နဲ့လူမျိုးတို့ကြီးစွာသောအကျိုးရှိလာမှာဖြစ်တယ်ဆိုပြီးတော့မှရှင်းပြနေခြင်းဖြစ်ပါတယ်။
ပြောနေခြင်းဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ကသင်မလို့ခြင်းနဲ့အခြေအနေတစ်ခုခုနဲ့တွေ့ကြုံစေရဆိုရင်ဆူရကတော့မကောင်းမသိတဲ့အခြေအနေတစ်ခုခုနဲ့သင်ရင်ဆိုင်နေရပြီငါတော့ရှုံးရှုံးပြီလို့ခံစားနေရပြီဆိုရင်ဘုရားသခင်အကြံစီတော်ဟာငါကောင်းဖို့ပဲဖြစ်တယ်ငါမျှော်လင့်တဲ့အတိုင်းဖြစ်လာပြီငါကိုညင်ဝတ်စေဖို့ဖြစ်တယ်ဆိုတာကိုသတိရပြီတော့မှအလိုတော်ကိုဝန်ခံပါပြောနေခြင်းဖြစ
ngai a chan si di tin lo a chan si ne ma tu ngai a chin di le tin lo a chin ne ma tu mo kaung kin ni mie ji the ta yi a myan ta ke to ngai a chin ni tin lo a chin the la kaung ngai a chan si di tin lo a chan si the la kaung ta yi mie yi lo pyo ra twa ya de sa pai 30 ga ni 73 thi chi ma so yin phaya thakin a chan si ro ha nokobaddo ma shi de twa nokobaddo a phin phaya thakin a chan si ro pi song la ma phit de Total Pierson at Kama, Yonji Duru to Alo, a Joji ma pippi, Dongji Dong area, Yonji Durishima, the Chen Sultan, Jujo Jabi, Doma Shirimiato, Tipin Dugale, Leku Dijale, Pura Diabar, Suragaro, Teme Yawatu Regatta Mabe, One Miao Wanta Pippe Jale, Pionichin Pippar, Mataba, then to Pia the King at Janziroha, no go but Janzaroma Shibi. Nokobato apime, Pison Lama Pipare. Yoshima Sakantis Sapashima. To Pinetti Jansana, yet had me a time Jimmy, Sang Shouching alone, a Jansa, my Pama your Bemini, Ni Nia Mapia, Jishu Payami, Dubu Lintini, a Jan Tamiawi, Aumin Lemi, Puratria. Suragaro, then to pay other can a Jansi Roha, Nokobat Jansa, my shibi. To Nokobat Jansa, Neni, Pison Lama Pillo, Jansa go. Ni nya ma pya phap ba da so yin tin twa phaya thakin a chan si ro go tin ga ti shi na le ma phit pi tin twa phaya thakin a chan si ro ne tin ye a chan si ha ta that ti cha la chin a phin tin ha aya ya ma a chan tha myaw pi aw myin taw tu phit me lo pyo ne chin phit par de tou tan cha khan 19:21 ma lu di athu thu a pya pya chan dai tou ya twin thar ra phaya a chan daw di ti lei mi lo pyo ra twei ya de If I can't don't support in the same, Naru Tongban Chansi the Miate, Alun two chars were Puching, Dunnain Romuto, Pia the King, Puratriare. Suragaro Chansago, Ninia Mapia Mapabu Suyen. Then to Pia the King, a Chansiro, Bashire, Suragote, Dishi Nale Mamahu. Then Mati Namale Wusuyen, then to Pia the King, a council, the Balau Bay, Lupi Lupi, Tinga Namale Nine that way. တင့်အကျံစီခဏခဏပြတ်မှာဖြစ်ပြီးခဏခဏစိတ်ညစ်နေရမယ်လို့ပြောနေခြင်းဖြစ်ပါတယ်တခုတော့ရှိပါတယ်တင့်အကျံပြည့်ရင်ဒါရွေးကောင်းတဲ့ဘုရားသခင်အကျံစီလာတည်တာဖြစ်လို့တင့်တောင်းပန်တမျှတဲ့အလွန်ထူးခြားစွာအကျိုးကိုခံရမှာဖြစ်တယ်ဒါကိုတင်ကဘာမှနားမလည်ဘူးဆိုရင်ကိုရောဘာလုပ်တာလဲဘာကြောင့်လဲဘာကြောင့်လဲဆိုပြီးဘုရားသခင်အစင်ပဲမိခွန်းထုတ်နေမှာဖြစ်ပါတယ်ဆိုရကတော့ တင့်အတွက်တော်လကောင်းလောကကြီးအတွက်တော်လကောင်းဖရာသခင်အကျံစီတော်ဘာရှိတယ်ဆိုတာကိုတင်ကတည်ပြီးအလိုတော်ကိုဝန်ခံခြင်းအပြင်ဖရာသခင်အကျံစီတော်နဲ့တင့်ရဲ့အကျံစီတထက်တီးကြလာပြီးအကျံထမြောက်ပြီးပြုလေတဲ့မြတ်မှာအောင်မြင်တော်သူဖြစ်ဖို့တင့်ကိုဖရာသခင်အလိုရှိတယ်လို့ပြောနေခြင်းဖြစ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေဒီနေ့ဒီနှုတ်ကပတရားတော်ကြားတဲ့အချိန်ကစပြီးတင့်အတွက်ဖရာသခင်အကျံစီတော်
ကျမ်းစာနဲ့အညီပြည့်စုံလာမှာဖြစ်တယ်ဆိုတာကိုနားလည်ပြီးကျမ်းစာကိုနေညမပြတ်ဖတ်ပြီးတော့မှဆင်ချအောင်မိပါထားဆိုရင်တင့်တွေ့တော်လကောင်းလောကကြီးတွေ့တော်လကောင်းဖရာသခင်အကျံစီတော်ကိုတင်သိရှိနားလည်မှာဖြစ်ပြီးအလိုတော်ကိုဝန်ခံခြင်းအပြင်ဖရာသခင်အကျံစီတော်နဲ့တင့်ရဲ့အကျံစီဟာတထပ်တီးကြလာမှာဖြစ်ပြီးတင်ဟာအရှင်ပဲအကျံထမြောက်ပြီးပြုလီတဲ့မြတ်တို့မှာအောင်မြင်တော်သူဖြစ်လာမှာ
ဖြစ်ပါတယ်မျောလင့်တော်အကျိုးကိုရရှိပြီးညီဝတ်တော်သူဖြစ်ကြပါစေကြောင်းဝင်ငှပါတယ်တန်ရှင်တော်ဝိညာဉ်တော်သည်တင်းတို့မဆပါစေတော့အာမင်